အားလုံးမင်္ဂလာပါအောင်ကိုဖေ့စ်ဘွတ်ဆောင်မြင်တာနဲ့ယူတျူဘ်ချန်နယ်အနေဖြင့်လည်းကျေးဇူးလိုက်ပါတယ်ဒီကနေ့ကျွန်တော်မျှဝေပေးခြင်းနဲ့အကြောင်းအလေးကတော့လူငယ်ဆိုတာလမ်းရမယ်ဖြစ်ပါတယ်ဒီအကြောင်းအလေးကတော့ကျွန်တော်ရဲ့အအောင်မြင်ဆုံးစာအုပ်တော်ဖြစ်တဲ့အာရှရဲ့အချိန်မှာခုန်လိုက်ပါဆိုတဲ့စာအုပ်ကိုမိတ်ဆက်ပွဲလုပ်ရင်းနဲ့မေဒီလာနေပညာတက္ကသိုလ်မှာဟောပြ
lam ya me so ra ga ba mya ba le chano pyo chin ne lam so ra ga l e e r and lam a myin sin sit ma pyet le la tin ni ya me lo pyo chin na ba da bi a ri lam go chano ga ro di lo dai ba phe ma re prama sa long phit de l ga listen to learning le la tin go twet na thaw ma chano ro dui ga ko ga da pyo chin da law Explore the thoughts အတွေးတွေကိုဖြန့်ကျက်လိုက်ပါ Explore ရဲ့မူလအဓိပ္ပာယ်ကပောက်ခွဲတာရောဖောက်ခွဲတာရောဖြစ်ပေမဲ့ကျွန်တော်ကတော့ဒီမှာဖြန့်ကျက်တဲ့အနေနဲ့သုံးချက်ပါတယ်လေ့လာမှုကရရှိလာတဲ့အသိကိုအခြေခံပြီးတော့ဆက်တွေးဖို့အတွေးကိုဖြန့်ကျက်ဖို့လိုပါတယ်ဒါဆိုရင်ကိုဘာဖြစ်ချင်နေဘာလုပ်ချင်နေဆိုတာကိုမြင်လာပါလိမ့်မယ်ကျွန်တော်မြန်မာလူငယ်တွေကဘောင်းတစ်ခုအတွင်းမှာကြီးပြင်းလာကြတော့ပဝန်းကျင်လွှမ်းမိုးမှုရဲ့အောက်မှာကိုယ့်ရဲ့ပင်ကိုဖြစ်ချင်တဲ့စိတ်ကိုမမြင်ပြတတ်ပါဘူး။ဥပမာကျွန်တော်ဒီ channel server ကအစီအစဉ်တစ်ခုဖြစ်တဲ့မိသားစုပြိုင်ပွဲကိုတစ်ခါကြည့်လိုက်ပါတယ်။အဲ့မှာမိကုန်းတစ်ခုမေးတယ်ကိုကောင်းတဲ့ဇော်ကကလေးတွေကိုတသားကြည့်လိုက်ရင်မလုပ်မယ်မိမိကြည့်လိုက်ရင်မလုပ်မယ်လို့မေးမယ်ဆိုရင် top answer ကဘာဖြစ်မလဲပေါ့နော်။အဲ့တော့အဲ့လိုမေးလိုက်တဲ့အခါဖြေကြတာကဆရာဝန် engineer အစရှိသမီးအဲ့လိုဖြေကြတယ်အဲ့ဒီမိကုံးကိုကိုကောင်းတက်စော်မေးသလိုပဲကျွန်တော်စကိုင်းနေပညာတက်ကတူမှာရောမေဒီလာနေပညာတက်ကတူမှာရောမေးကြည့်တော့အဖြေကသွားတူနေအခုနောက်ခါ channel 7မှာဖြေသလိုပဲဆရာဝန် engineer အဲ့လိုဖြေကြတယ်ဒါဆိုရင်ဒီအဖြေဟာကလေးတွေရဲ့စိတ်ရဲ့အမှန်လားပတ်ဝန်းကျင်ရဲ့လွမ်းမမှုလားဆိုတာတွေးကြည့်ပါရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ဘောင်းတစ်ခုထဲမှာမနေပဲဖြန့်ကျက်တွေးလိုက်ဒီနေရာမှာနည်းနည်းဖြည့်စုပ်ပြီးပြောရမယ်ဆိုရင်တော့ဒါလွန်ခဲ့တဲ့10နှစ်ကအကြောင်းအားအကြောင်းမို့လို့ဒီ Titan တစ်ခုမှာသွားနေတာပေါ့နော်ဒီဘက်ကမှာတော့နည်းနည်း Titan ကအပြောင်းလဲရှိလာပြီပေါ့နော်ဟိုတချို့ဆိုရင် maybe mod ဖြစ်ချင်တယ်တချို့ဆိုရင် streamer ဖြစ်ချင်တယ်တချို့ဆိုရင် maybe DJ ဖြစ်ချင်တယ်တချို့ဆိုလဲ ID ဘက်ကိုလိုက်မယ်အဲ့လိုလေးတော့အပြောင်းလဲလေးတော့ရှိလာပြီပေါ့နော်ဒါပေမဲ့အခုချိန်ထိလောဆရာဝန် engineer ဆိုရက်အရာထက်ကျေပြန့်လာတယ်ဆိုရင်ကျွန်တော်တို့အထူးသဖြင့်ဝင်ငွေကောင်းနေဆိုရဲဘောင်းအောက်မှာများနေသေးပါပဲဒါလေးတစ်ချက်ကျွန်တော်ဖြည့်စွက်ပြီးပြောချင်တာပါ A aim the target ဒီမှန်ချက်ကိုတတ်မှတ်ပါဒီကြောင်းလေးကိုပြောတာလဲကျွန်တော်အကြောင်းထပ်တလို့ဖြစ်နေပါပြီအရေးကြီးတာကတော့စန္ဒနဲ့ယူမှန်ချက်ကွဲပြားဖို့လိုပါတယ်ဥပမာတရုပ်ဆောင်တယောက်ဖြစ်ချင်နေဆိုတာကစန္ဒလာမဲ့ဗတနစ်တွင်းမှာတရုပ်ဆောင်ဖြစ်အောင်လုပ်မယ်ဆိုတာပါမှာယူမှန်ချက်ပါတိကျတဲ့ယူမှန်ချက်မရှိရင်တော့ဘယ်သွားလို့သွားမှာဖြစ်တတ်ပါတယ်ကျွန်တော်လူငယ်လေးကိုဘာဖြစ်ချင်တာလဲလို့မေးကြည့်တဲ့အခါဘာဖြစ်လို့ဖြစ်ချင်မဲ့တိတိကျကျမသိတဲ့သူတွေရဲ့ဖြစ်ချင်တာတွေများနေတဲ့သူတွေရဲ့နှစ်မျိုးတွေ့ရပါတယ်။ဘာဖြစ်ချင်မဲ့မသိရင်လဲသွားစရာလမ်းပျောက်နေတတ်တယ်လို့ဖြစ်ချင်တာတွေများနေရင်လဲသွားစရာလမ်းများလို့ပန်းနိုင်မရောက်ဖြစ်တတ်ပါတယ်။ဒါကြောင့်ရည်မှန်းချက်ကိုတိတိကျကျသတ်မှတ်ဖို့ရည်ကြီးပါတယ်။ All run to the target ပန်းနိုင်ကိုရောက်အောင်ပြေးပါ။ကျွန်တော်တို့ပန်းနိုင်ကိုသတ်မှတ်ပြီးရင်တော့ရောက်အောင်ပြေးဖို့လိုပါတယ်။ဒီမှာတစ်ချက်ပြောစရာရှိတာကပန်းတိုင်းကိုတတ်မှတ်ပြီးရင်မပြေးခင်အကောင်းဆုံးလမ်းကိုရွေးချယ်ဖို့လည်းရည်ကြီးပါတယ်။ကျွန်တော်မြန်မာလူငယ်အနေနဲ့အဖက်ဖက်ကနောက်ကျနေတဲ့အတွက်ပန်းတိုင်းကိုတီးပြီးရင်ရှောက်ယုံလောင်းတဲ့အစ်စ်မပြေတော့ပါဘူး။ပြေးမှသာအလျင်မိပါပါ။ပြေးတာတော့မှအတကုံပြေးရမှာပါ။က
ကိုပတ်ဝန်းကျင်နိုင်ငံကလူငယ်တွေကကျွန်တော်တို့ရဲ့ခြေတလမ်းမကခြေတမ်းများစွာတားနေပါ. And never give up ဘယ်တော့မှအလျှော့မပေးပါနဲ့ပန်းနိုင်လဲရှိပြီလဲလဲတွေ့ပြီပြေးလဲပြေးနေပြီဆိုရင်မရောက်မချင်းအလျှော့မပေးပါနဲ့အချိန်နေတဲ့အချိန်ခါရခဏတစ်ဖြုတ်နားတာတော့နားလို့ရပါတယ်ဒါပေမဲ့လုံးဝရက်လိုက်တာအလျှော့ပေးလိုက်တာမျိုးမဖြစ်ပါစေနဲ့ why ဒီလဲဟာပန်းမွေရွှေကော်စောတော့အများနဲ့မဖြစ်နိုင်ပါဘူးဒါကြောင့်ကျွန်တော်ရေးခဲ့မှုတွေစိတ်ညစ်စရာရှိညစ်ပါဒါပေမဲ့စိတ်သက်မကြပါနဲ့ဆိုတဲ့စာစုတွေရလို့ပဲဘလောက်ပဲအခက်အခဲတွေတွေ့ကြုံမစီအရှုံးမပေးပဲလဲကြရင်ပြန်ထပြီးပန်းနိုင်ရအောင်ကျွန်တော်တို့ရှောက်ကြပါမယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့လမ်းရမယ်ဆိုတာက listening to learning explore the dots aim the target ram to the target never give up ဖြစ်ပါတယ် အားလုံးအတွက်သုံးသပ်ပဲလို့ယူကြည့်ပါရစေဗျ။လူငယ်တိုင်းပန်းနိုင်တွေ့ပြီးပန်းနိုင်ရောက်သွားတာအောင်မြင်နိုင်ကြပါစေလို့ဆုမကောင်းတောင်းရင်ဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါရစေ။ကို့အတွက်ကျိုးစုံတွေရရှိရစေဆိုရင်ခင်ဗျားရဲ့တရားအောင်လဲရှယ်သွားပေးပါဦးဗျ။ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်ကတော့အောင်ကိုပါ။ကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ဗျ။